ကျွန်တော်တို့ညဖက်ကောင်းကင်ကြီးကိုမောကြီးတဲ့အခါကြက်လေးတွေငြိမ်ငြိမ်လေးလင်းနေတယ်လို့ထင်ရပေမဲ့တကယ်တော့သူတို့ကငြိမ်နေတာမဟုတ်ဘူးဗျအခု NASA ကနေထူးထူးဆန်းဆန်းဆောက်ဝေတွေ့ရှိလိုက်တာတခုရှိပါတယ်အဲ့ဒါကတော့ကြယ်တွေကအာကာသထံမှာပူပေါင်းကြီးတွေလို့မဟုတ်ထုတ်နေကြတာပါဒါကသိပ္ပံဆက်ကထက်ကလို့စောက်ပြောနေတာမဟုတ်ပဲတကယ်ဖြစ်နေတာပါဘာလို့အဲ့လိုခေါ်ရလဲဆိုတော့သူ့ရဲ့ပုံစံကပိုးဖလန်တကောင်တောင်ပန်ဖြတ်ထားတယ်လို့မျိုးဘေးကိုကားထွက်နေလို့ပါဒီကြယ်ကြီးကအရန်ခုပူပြီးတဲ့ဒဏ်ငွေကိုပန်းဝဲချစ်ရှိအရှိဟုန်နဲ့မုတ်ထုတ်နေပါတယ်အဲ့ဒီအခါမှာကျယ်ရဲ့ဘေးပတ်ပတ်လည်မှာအေယံမောက်ပူပေါင်းကြီးတစ်ခုဖြစ်ပေါ်လာတာပါဒါကိုသိပ္ပံပညာရှင်တွေကကျယ်ရဲ့ကောက်ကွယ်လာလို့သတ်မှတ်ထားကြတာပါကဲအဝဲကကျယ်ကပူပေါင်းမုတ်ထုတ်တာကျွန်တော်တို့နဲ့ဘာဆိုင်လဲလို့မေးစရာရှိပါတယ်တကယ်တော့ကျွန်တော်တို့ရဲ့နေမေကြီးမှာလည်းအဲ့လိုအကောက်ကွယ်ပူပေါင်းကြီးတစ်ခုရှိနေတာပါဗျဒီပိုးပလန့်ကျယ်လေးကအသိဉာဏ်ရပြောရရင်အရန်ငယ်သေးတဲ့ကျယ်လေးဖြစ်နေတာပါဒါကြောင့်သူ့ကိုကြည့်ချင်အောင်တဲ့ကျွန်တော်တို့ရဲ့နေမေကြီးငငယ်တို့ကဘလို့နေထိုင်ခဲ့လဲဘလို့ဘူပေါင်းတွေမုတ်ထုတ်ပြီးဂျိုးတွေကိုကောက်ကွယ်ခဲ့လဲဆိုတာမြင်မိလာတာပါတနည်းအားဖြင့်ပြောရရင်ဒါဟာကျွန်တော်တို့ရဲ့နေဖွဲ့စီရဲ့ငယ်ဘဝကိုပြန်ကြည့်နေရတယ်လို့ဖြစ်နေတာပါတရခေတ်ကတော့ကောင်းကင်ကိုဒီတိုင်းကြည့်ပြီးဘုရားသခင်ဖန်ဆင်းခဲ့တယ်လို့ပဲတွေးခဲ့ကြတာပေါ့ဒါပေမဲ့အခုခေတ်မှာတော့ဂျေဝဲလို့ခေါ်တဲ့အာကာသကြီးမှပြောင်ကြီးကနေဆက်ကြော်ဝလာရဲ့နင်းဆိုင်ဆုံးနေရာကိုဓာတ်ပုံရိုက်ကြည့်နေနိုင်ပါပြီဒီလိုပိုးပလန့်ကျယ်လို့အချက်ကို NASA ရဲ့ channel လို့ခေါ်တဲ့ဓာတ်မှန်ရဲ့မှန်ပြောင်ကြီးကနေတစ်ချက်အပူချိန်တွေကိုတိုက်တော်ပြီးသိခရရတာပါဒါတွေဟာလူသားတွေရဲ့တည်ထောင်မှုကတကယ်ကိုအံ့ဩဖို့ကောင်းတာမဟုတ်လားဆက်ကြော်လာထဲမှာကျွန်တော်တို့မသိသေးတဲ့အရာတွေအများကြီးရှိနေပါသေးတယ်ဒီကျယ်တွေကမုတ်ထုတ်လိုက်တဲ့ပူပါတွေကပဲဂျိုဒီပေါ်မှာသဲရှိတွေဖြစ်ပေါ်လာအောင်ကောက်ွယ်ပေးထားတာလားဆိုတာစဉ်းစားသိရပါပဲကဲအခုကြည့်နေတဲ့ပလေသန်တို့ရောအာကာသထံမှာဒီထက်ထူးခြားတဲ့အရာတွေရှိအောင်မယ်လို့ထင်ပါသလားနောက်ဗီဒီယိုမှာပြန်ပြီးတွေ့ရပါဗျအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော် channel လေးကို subscribe လုပ်ပေးထားဖို့တိုက်တော့ပါတယ်ဗျ